特别忙，忙碌没无得的嘛，关键是不亲，一直交给别人没，失败，忙碌没无得的。သွားတယ်လို့ပဲလိုက်ဆွဲခဲ့ပါလေ။ကြုံမှုရဲ့ဖြစ်တည်ရဲ့ဒီမမရဲ့ပုံရဲ့ဒီစားပါလေ။မုံမီကောင်းကင်ရမခွေဆွဲလာတဲ့ကိုယ့်ရဲ့စိတ်တွေကြည်လည်းမရလေ။မရသာဝေးဒီတော့ငါဒီမို့ကိုဆောင်ကျူလို့ရဲ့လီကြတဲ့မောင်ရဲ့မျက်ရည်မမြင်နဲ့ချီရဲ့ဖြစ်ကြတဲ့မောင်ရဲ့မျက်မမြင်ပါနဲ့ချီရဲ့နေ့တက်တက်ကြရဲ့အဘူဆုံးတဲ့တနေ့မှာကွယ်ဒီရောက်မှပြင်းပြီးဆောင်လို့မူဖြစ်ဖဲနေကြမ်းမိလေလေမင်းရဲ့ဒီချင်းတွေကိုပြောတတ်တာလို့မောင်မေမူတရေမာကွေမောင်မေမူတရေမာကွေမောင်မေမူတရေမာကွေသူပိုင်အောင်မြင်ဆုံးတစ်ချင်းတစ်ပုတ်ပါဒီထက်အောင်ဆုံးကြုံနေမှာလေစိတ်ပေါ်မှာပါလေကေပီ